ဒီတော့လည်းဟာဟိုဆရာကြီးတိုက်ပွဲဝင်နေတဲ့အတွက်မိုင်းဝင်နိုင်ရမယ်နော်ဒီအာနာရှင်ပြုတ်ကိုပြောရမယ်သူကဒီတော်လိုင်းကိုပြီးဆုံးအောင်လုပ်မသွားပြီမဲ့လဲအဲသူ့ရဲ့ဝိညာဉ်ကဒီတော်လိုင်းရေးမှာတိုက်ပွဲဝင်နေတယ်လို့ကျွန်မယုံကြည်ရဲ့သူမရှိပေမဲ့လဲသူရှိတယ်လို့ကျွန်မကလည်းအဲဒါအားတိုင်းနဲ့ဒီတော်လိုင်းကိုထဲထဲဝင်ဝင်နဲ့ဆက်လက်တိုက်ပွဲဝင်သွားမှာပါသူငင်းချင်းရောက်ဖို့တည်းဒီတော်လိုင်းရေးပြီးမှပဲကျွန်မသူ့အမြဝင်ဖို့တိုင်းတိုင်းတန်ချထားပါတယ်ကျွန်မတို့ကစစ်တိုက်တာဝါသနာပါလို့မလို့ဒီတော်လိုင်းကိုလှုပ်ဆောင်နေမှာမဟုတ်ပါဘူးဒီစစ်အာဏာရှင်စနစ်ဆိုးအောင်ဒီစစ်ကြုံဘဝအောင်မရောက်ချင်လို့မလို့လူငယ်တွေရဲ့တမိုင်းမေးတောင်းဝင်တစ်ခုအနေနဲ့ဒီတော်လိုင်းကိုလှုပ်ဆောင်နေတာဖြစ်ပါတယ်အခုလိုပြောပြနေတဲ့သူကဘိုးစင်ရိုင်းရဲ့ဇနီးတဲ့မြောင်အမျိုးသမီးပျောက် जा စစ်တီတော့အဖွဲ့ကမိုင်းထုတ်လုပ်ရေးတောင်းဝင်ထမ်းဆောင်နေတဲ့ရမ်းမေအဂရီပါဘိုးစင်ရိုင်းဆိုတာကတော့စကိုင်းတိုင်းမြောင်မျိုးနယ်ကစီရီယံမီသက်တစ်ချက်စကိုင်းခရိုင် PD ရဲ့အမှတ်တတရင်ရဲ့ဒုတရင်မှုပါလုံခဲ့တဲ့ခုနှစ်လအကြာမလ30ရက်မနက်ပိုင်းကမြောင်မျိုးနဲ့ငါးမိုင်တောက်ကဝေးတဲ့ဆွဲလဲအိုရွာအစွန်မှာစစ်အုပ်စုနဲ့တော်လန်ရေးတပ်တွေတိုက်ပွဲဖြစ်ပွားခဲ့ပါတယ်။စကိုင်းခရိုင် PDF တပ်ရင်း1တက်ခွဲ3စခန်းကိုစစ်အုပ်စုကနှစ်ဖွဲ့ခွဲစီးနှင်းရာကတိုက်ပွဲဖြစ်ပွားခဲ့ပြီးအဲ့ဒီတိုက်ပွဲအတွင်းဒုတရင်မှုဘူစင်ရိုင်းနဲ့တော်လန်ရေးရဲဘော်နှုတ်ဦးစုစုပေါင်း3ဦးကြာဆုံးခဲ့ပါတယ်။ဘလူးစစ်ကြောင်းလိုအမိခံထားတဲ့တမ69လက်အောက်ခံစစ်အုပ်စုကဘိုးစင်ရိုင်းကိုဖမ်းဆီးတပ်ဖြတ်ယူတာမှာဥကောင်းတဲ့ခြေလက်တွေကိုအပိုင်ပိုင်ခုတ်ထစ်ဖြတ်တောက်ခဲ့ပါတယ်။သူတို့ကိုသူတို့ဘလူးစစ်ကြောင်းခေါင်းပဲစားတယ်ဆိုပြီးလက်နက်အားကိုနဲ့ဒေသခံပြည်သူတွေကိုပါထင်တိုင်းကျဲတောင်းညံတပ်ဖြတ်နေတဲ့အဒီစစ်အုပ်စုဟာမြောင်မြင်းမှုမျိုးနဲ့တကြောကသူတို့တပ်ဖြတ်လိုက်သူတိုင်းကိုခေါင်းဖြတ်တာဖြစ်ပါတယ်။ဘိုးစင်ရိုင်းကိုလည်းတပ်ဖြတ်ယူမှာကခေါင်းဖြတ်ပြီးခေါင်းတခြားကိုတခြားဆွန့်ပစ်ခဲ့တာဖြစ်ပါတယ်။အဲဒီလိုအသက်ခံရတဲ့ဘူစင်ရိုင်းရဲ့ရုပ်အလောင်းကိုတောဆက်အနီးမှာဇနီးဖြစ်သူနဲ့ရွာသားတွေကသွေးပြက်ဝဲတွေ့ရှိခဲ့တာကိုလည်းမျက်မြင်မှုသာယုံခဲ့ရတယ်လို့သူမကဆိုပါရတယ်။တလာရဲ့အတွက်ဆိုရင်သူကခံယူချက်ပြင်းနဲ့ဒါအပြင်နဲ့သူများထက်ကိုပို့ပြီးတော့ဒီတလာရဲ့ခံယူချက်ပြင်းနဲ့ရဲဘော်တယောက်ဒီအဆုံးထိသွားမယ်ဆိုပြီးတော့တအားကိုရည်ရထားတဲ့လူတယောက်ဒီလိုဆုံးရှုံးလိုက်ရတယ်ဆိုတော့တအားဝမ်းနေရတယ်တအားလည်းဘယ်လိုပြောမလဲတအားလည်းဘလို့မှအစားထိုးလို့မရတဲ့ဆုံးရှုံးမှုတစ်ခုလိုခံစားရပါတယ်သူကြဆုံးမှုပေါ့ကျမကမပြောပြကြဘူးသူမှမပြောပြကြဘူးပေါ့ကျမဝမ်းထဲမှာဆူလို့နေမှာပေါ့ဒါပေမဲ့ဖုန်းတွေကကျမစီမှာတစ်လုံးပြီးတစ်လုံးဝင်တာဟုတ်လားဟုတ်လားနဲ့မေးကြတော့ကျမအဲ့ဒီကိုကျမသူတေဆုံးပြီလို့မသိသေးဘူးအမစိတ်တရားတော်တော်နဲ့လေးလာတော့ကျတော့အဲကျမတို့စပင်းဆောင်ပို့ထားတဲ့ဂျွာနေပြီးတော့ဟိုရဲဘော်ကြားတယ်ပေါ့တယောက်တွေ့တယ်ဆိုပြီးတော့အဲ့လိုတရင်ကြားတော့ကျမကိုယ်စိတ်ကလေးနေပြီးတော့သူ့စီကိုဘယ်လိုပြောမလဲသူကြဆုံးနေမတိပဲနဲ့ဟိုဒီဖြင့်ရဲဘော်တယောက်ကြဆုံးနေဆိုတဲ့စိတ်နဲ့အဲ့ဒီကြားတဲ့နေအောင်ရအောင်သွားခဲ့တာလက်အဲ့မျက်မြင်မှာသူမှတိလိုက်ရတော့ကျမယူမသက်ဖြစ်အောင်အဲ့နေမှုတဲ့မှာလိုက်ပြီးတော့ခံစားရတာပေါ့လိုက်သွားခဲ့တာသူ့နောက်ကိုသူဖြစ်နေတော့ပို့ပြီးတော့ဝမ်းနေခဲ့ရတယ်လက်တွေ့လည်းမြင်မှယုံခဲ့ရတယ်သူများပြောရွေးမယုံခဲ့ဘူးကိုကိုယ်တိုင်မျက်မြင်မြင်ခဲ့မှသူကြဆုံးမှုကိုတကယ်ကိုယူမသက်ဖြစ်အောင်ခံစားခဲ့ရပါတယ်ဘူစင်ရိုင်းနဲ့ဇနီးတဲ့မတ်အီဂရီတို့တွေ့ဆုံခဲ့ပုံကတော်လန်ရဲ့နှစ်ဘူးစာလို့ဆိုနိုင်ပါတယ်တော်လန်ရဲ့ကြီးပြီးလို့တခန်းတနာနဲ့မင်္ဂလာဆောင်ခြင်းနဲ့သူမရဲ့အိမ်မက်အနာဂတ်ကတော့တိမ်တွေလို့ပျောက်ွယ်ခဲ့ရပါပြီဒီ2021ကိုလာပိုင်းမှာနှုတ်သဘောတူလက်ထက်ခဲ့ကြတယ်ဒီတလရေးမိဘတွေပဲပြီးခဲ့တာပေါ့ထဲထဲဝင်ဝင်တော့မလုပ်ခဲ့ဘူးဒီတလရေးကိုပဲဥတီလုပ်သွားမယ်ဆိုပြီးတော့ဒီတိုင်းနှုတ်သဘောတူအတိမတ်ပြူလေးနဲ့ဒီတလရေးမိဘအတိမတ်ပြူလေးနဲ့ပဲလက်ထက်ခဲ့ကြတယ်ဘဝအနာဂတ်မျှော်လင့်ချက်ကတော့ဒီတလရေးပြီးသွားလို့ရှိရင်တခန္ဓာလာနဲ့မင်္ဂလာဆောင်ရမယ်ပေါ့ငင်္ဂလာဆောင်ပြီးလို့ရှိရင်လည်းဒီတားရီသမီးတွေရလာလို့ရှိရင်ဒီတိုင်းပြည်အတွက်အကျိုးပြုမဲ့ကလေးလေးတွေဖြစ်လာပြုစုပြောင်းထောင်ကြမယ်ဆိုပြီးရည်မှန်းချက်တွေကတော့အများကြီးထားခဲ့ပါတယ်။ဒါပေမဲ့ဒီအရာတွေကဖြစ်မလာခဲ့တော့ပါဘူး။တော်လန်ကြီးအတွက်အသက်တွေစည်ပေးခဲ့ကြတဲ့ရဲဘော်တွေရဲ့စိတ်ဝိညာဉ်တွေအေးချမ်းမှုအရေးသူမလိုဘဝတူအမျိုးသမီးတွေအနေနဲ့ဆက်လက်တိုက်ပွဲဝင်ကြဖို့လဲသူမကအခုလိုအားပေးတိုက်တွန်းလိုက်ပါတယ်။အခုလက်ရှိမြန်မာနိုင်ငံအနှံပြမှာရှိရဲ့ကျမလိုမျိုး
过要家家送大路，我苏妈批家离开了，我外头没有的米粮，怎么表姐妈嘞？苦了些钱嘛，怎么路里呢？谁在家比了？俺俺娘们钱好包，怎么路要家里啊？地道来姨妈，你们说单位的代表给俺来转，可用你来家吧？比如，怎么路要家里？地道来姨比送的提，代表我们打南街来转，怎么路啊？地道来姨比送啊，三来比了。 咱们比家吧，估计比家吧，起码你那米大也看见嘛嘞。不是人家也搞么吧嘞？然后，别人也有开房过来，俺等俺钱也往这边撇的，是刚开样的烟的，这块东西煮这块木，不然是俺苦路先别吧嘞。嗯，现在哎，等等嘞，我们就看比较，回家，嗯，刚我都在拉撇的，这样老赚了，回家，随后老赚了比较。 拉皮的不，光我都在卖拉皮的了。哎，皮的不，嗯，那天，喏，到东南那一东南一路嘛，就那路，嗯，幺号人呢，喏，他不是多高的不，高个样的不，他不是多幺号车的不。卢氏讲嘛，把那些二手车价格，不是人家有五港片有币，不恐怕摊在大家过来，只有那一个人买单比较嘛，面对一把嘞。 哎，滴，肉么？占比例高了，苗苗呢？比都高过一呢。龙江一块CDSO，俺们家下股难开了吧？大伯嘛，咱那么别说么？得啥抛开呀？么的讲，是看我们要新的开呀，么我嘞？是该开呀？得一点，得快东西，都得开么？不然人家是表表吧嘞？俺那家伙，别，这老多嘛个，嗯，伢子些的别，嗯，咱那开呀。 哎，咱那看下来，俺那就是那个，喏，不要，咱那干啊，喏，哎，当兵过几来人，喏，那过年都报名去来了，喏，干爷，干爷领咱们就几来人，喏，对吧？哎，大部分人来几来人，大部分人报名去来，对吧？哎，不，干了么来，对吧？喏，回头对啥，套对啥，这些来了不要，要我的啊，我，隔开了不，要，要我的要，说的。 哎，再不批的那个，都个哎，别了不，就那那都那洗脑逼了，哎，洗脑逼了，多讲你开来了，讲你开了，光啊，就那老来不那不的，现在你老单逼了，现在老单逼了，光冒来了不，喏，冒来了，现在那我们把的，要不掉个，到，现在那么多个的上班嘞，哎喏，哎讲哎要不掉个，现在不了，现在呢？ 现在多土，我俺那些连的多土来，我说，光就要我拉土了，拉土的起码的光，咱们他们上了，他们上来那屋，上来那屋说，回下来那块干来着的，哎，路穷那比他还，哎，直接是那屋喏，穷那比他还，光路比着，别另外家别的比较，别瘦了不，哎呦，哎呦，我这个来了的别。 哎呦，我这个路的，哎，今天不会掉个，路也没断过，没断过，人哎，交易口子，哎，交易摊子上好多的，路人家不要我了呗。当然也看有些边边的，比的也不新鲜，得上木啊，然后呢，一转芝麻的，上小木鸡的苦皮带路嘞，都个说话嘞。哦，这两年呢，都，一个人，掉价格，上小木的路。 这样看哪办了？我说，这我你有没干呗？哦，哎，那个呢？等下你那个呗？哎，这苗呢？这那破地多干了，这都起码收成五一头，皮多了不？啊，当然看他们洗了被没，生了现在的我们不生养一转，建议开的比的也不离干了，生养是将一面的，是生意的苦破伤的了。 阿那些阿米表姨，送的十来带外文的嘛，批带路来，都该收完嘞。现在家送多的，收多嘞。现在老难都带外文的，文的嘞。现在找到了阿那些家送的，带外文的，说叫文人，喏。现在文人就老是嘛，写的，哎，就叫做写字，就老看有嘞。哎，哎，像现在写讲，喏，手表，就快递表。 阿那些家送的，带买手表，阿妈看的不，喏，这你这啥表不？哎，这阿家伙多少年啊？你多少年啊？嗯，现在带回屋里来转，买回来也没，喏，你阿那些表不表没？
တော့ခိုင်းထားရတယ်